အားလုံးပဲခရီးပါပါကျွန်တော်နာမည်ကမင်္ဂလာပါဒီမှာခရီးပါ Empire Episode 22နဲ့တူပါတယ်โอเคအဲ့တော့ကဲဒီနေ့တော့မာဒီနေ့တော့ပါလုခဲ့တာပါလေမန်းရှင်မန်းရှင်ကိုသွားတိုက်ခဲ့တာပေါ့နော်ဂျက်တို့မိသားစုပဲဖြစ်ပါတယ်ဘာမှမသိတဲ့နှကောင်ကရောက်တယ်โอเคကျွန်တော်တို့ထုံးစံအတိုင်းပဲကျွန်တော်တို့ရွာကိုသွားလိုက်ရအောင်ပေါ့နော်โอเคဟာအားရဘယ်ဘယ်ဘယ်အများကြီးရောက်လာအော်ဒီမှာစာလေးပါတာပဲပါလေမကြည်ဘူးအားရငါနဲ့ဘယ်ကောင်ညိရာဒီစဉ်းစားနေစဉ်းစားနေအားရပြလေချာလေးလားမသိဘူးအားရဒီကောင်နေငါ့ကိုဘာလာလို့တော့မလဲမသိဘူးအားရရရရငါပြင်စင်သားမှရမယ်အားရငါမှဘာရှိရောဘာပဲရှိရောရှိရောငါဘာပြင်စင်ရရင်ကောင်းမလားအော်ဒီမှာတူတန်နေနော်တို့ရွာနဲ့သွားပြင်စင်ထားရမယ်လေဟုတ်တယ်ဘာရနည်းနည်းရှုပ်ရှက်ခန့်နေတော့ဟာဟာမကြည်အားရဘာကောင်းလို့ဟာတည်ရမလားတည်ရမလားဘာလို့မလဲတည်ရမ is hero time damn okay လာကျွန်တော်တို့ခုန creeper ကိုသွားချိန်မုန်းဝင်ဟေးအောင်လေငါ့ရဲ့ဝေါ်မှာဘယ်လိုမကောင်းတဲ့ကောင်မလေးအားရဘယ်ရောက်အတန်ကြားသေးတယ်ဒါပေမဲ့တကလီဆိုပြီးတော့အားရဘယ်မှာတော့ဟာညအတန်ကြားသေးတယ်အတန်ကြားသေးတယ်ခုကပြောက်သွားလိုင်ရလန်းပြောက်သွားအားရအတန်တော့ကြားနေရဘယ်ကနေလဲမသိအားရဒီကောင်ငါဒီကောင်နေငါ့အကြောက်လို့ထွက်ပြေးသွားနေတယ်လူဟဲအဲ့လိုမျိုးဖြစ်နေရမယ်ငါရဲ့လက်အောက်မှာပြားပြားဝဲကဲထားလိုက်ပါတော့လာအဲ့တော့ကျွန်တော်လူမျိုးပီလီချာကြီးလာတိုက်တော့မှာကျွန်တော်သူမကြည့်ဘူးနဲ့သူကကျွန်တော်ဟိုဒီနေ့တော့သူတို့သွားတိုက်လာတာပီလီချာရဲ့ဂလဇာသူအလား channel 7မှာလာတော့ကဲဒီငကားလောက်ကြီးကတော့ကောင်းကောင်းကြီးရှိနေသေးပေါ့နော်ကဲကျွန်တော်ထုံးစံအတိုင်းပဲကျွန်တော်ဟိုကျွန်တော်တို့ရဲ့ရွာကိုသွားကြည့်အောင်အာရဒီကောင်နေငါဒီကောင်နေငါမတိုက်သေးဘာလို့လဲဆိုတော့ဒီတရွာတော့ငါလိုက်ချမှာလို့ဟာချောင်ချနေပြအဲကျွန်တော်ခေါင်းလောင်းတီးကြည့်လိုက်မယ်ဒီကောင်နေအကုန်ဝင်လာတယ်ကြာကြာနေဖီလီချာတွေလာလို့အကောင်လုံးဟေးလန့်လာကွာအကောင်လုံးဟွာဖြစ်နေအကုန်သေးကုန်လိမ့်မယ်ဒီရှိမှကြံတဲ့လူရှိကျွန်တော်နေတော့တလားဒီခေါင်းလောင်းဒီမှာတခုထက်လောက်အောင်မယ်လေတွေဒီမှာဒီဘက်ကကောင်နေမကြောက်โอเคကျွန်တော်ဟူးသူများရွာနေပြောဗာလဲအဲ့ရွာနေမယ်ဗာလဲငါမေ့နေကုန်းဝင်နေတိုင်းကုန်းလို့လားအဲ့ရွာနေပြောကျွန်တော်တို့လာခေါင်းလုံးတစ်ခုသွားခိုးအောင်โอเคဒီကောင်နေကနော်နော်နော်ဗီလေးချာထွက်ကုန်ပြီအာအေးရေးထွက်ကုန်ပြီတေရောနည်းနည်းဒီကောင်ဒီကတော်ဟိုဗါတော့ဒီကောင်တော့တေးရင်းတာငါပြောမကြောက်တော့ငါရဲ့လက်အောက်မှာပြားပြားဝင့်နေရမယ်ဆိုပြီးနုမကြောက်တော့ဟိုနော်ငါអော်လိုက်တာအဲ့လက်အောက်မှာပြားပြားဝင့်နေရမယ်မင်းတို့ကအာအဲ့တော့ကျွန်တော်တို့မနေ့ပြန်ကြရင်တော့ဟိုကုန်းကြီးကိုင်းရောနေပြီးတော့ကျွန်တော်သွားပြီးတော့ဟောတက်ခိုးရမယ်ပေါ့နော်ကြောက်အဲ့မှာโอเคပြီးတော့သူ့ရဲ့နာမည်လေးကိုလည်းပေးခဲ့အောင်ပေါ့နော်သူ့နာမည်ဘာတော့သူ့နာမည်ဘာတော့မဖြစ်အောင်မင်းနာမည်ဘာတော့နာမည်ဘာတော့မသိဘူးမလားဟဲ့ဟဲ့ဟဲ့အော်ဒီမှာကျွန်တော်ခေါင်းလုံးကြည့်ရပြီအဲကျွန်တော်အိတ်လိုက်အောင်โอเคကျွန်တော်ရဲ့ဟို ghost speed အမြန်နှုံးနဲ့ဆိုရင်အဲ့ဒီကြောက်တစ်ခေါက်သွားလို့ရတယ်ဘာလို့လဲဆိုတော့ခေါင်းလုံးသွားထားမလဲကျွန်တော်ရဲ့ jetpack ကြည့်လိုက်ဘလောက်မိုက်တော့မူချံပေးတဲ့လက်ဆောင်နဲ့လောက်မိုက်တော့ငါ့ရဲ့ cape လေးမိုက်ရမလားငါ့ရဲ့တောင်းမယ်မိုက်ရမလားโอเคကျွန်တော်လာအဲ့ရွာကိုအမြန်နှုံးနဲ့သွားအောင် Ghost Speed โอเคကျွန်တော်ဟိုနားလေးမှာခေါင်းလောင်းချမယ်ပြီးတော့ Ghost Speed နဲ့ဟိုဘက်ပြန်သွားမယ်အားရဒီမှာချလို့များပါအားရโอเคပြလာကျွန်တော်အိတ်လိုက်အောင်โอเคရပြီနာမိုးလင်းသွားပြီသူများရွာသွားကြည့်ခြင်းသေးတယ်ပေါ့သူများရွာသွားကြည့်ကျွန်တော်နေဘလောက်တူတန်တယ်မာတို့ထက်တူတန်နေတာပေါ့ဟာမိုးကြလာပြီအမိုးကြလာလာသူများရွာသွားကြည့်အောင်ခဏလေးနေဦးခဏလေးနေဦးကျွန်တော်ရွာမှာကွာပလီဂျာရင်းနဲ့မချပဲနဲ့ကွာသူတို့ကဘာတော့ကျွန်တော်ရွာမသိသေးဘူးလေဟုတ်တယ်မလားဒီရွာမှာလာပြီးတော့ကွာသိရမလားပလီဂျာတွေဒီရွာမှာခေါ်လိုက်မယ်ကျွန်တော်ဒီရွာမှာနေပြီးတော့စောင့်ရှင်းရုပ်တာပါနည်းနည်းဒါသူများရွာပေါ့နော်ဒီကောင်နေကောင်နေထုံးနေတိုင်းမျိုးဘာမှမတိုးတက်သေးပါဘူးကွာဒီကောင်နေโอเคထားလိုက်ပါတော့ဒါကျွန်တော်ရွာကိုသွားပြီးပြင်ဆင်အောင်ပေါ့ကျွန်တော်ရွာမှာတော့ပြင်ဆင်မယ်ဒီမှာကျွန်တော်ရွာလေးဒီကနေပြီးတော့ကျွန်တော်ခေါင်းလောင်းတီးလိုက်မယ်သူတို့အကုန်ဝင်မှဖြစ်မှာအာမချနဲ့လားအိုးချတယ်ဟာအေးငါမချနဲ့ပြောမှချတယ်ဟာโอเคသူတို့တွေအကုန်ဝင်လားဆိုတော့တချို့တို့ကတော့ကြံသေးတယ်ဗျโอเคသူတို့အကုန်ဝင်မှဖြစ်မှာအေးဘာလို့ပြန်ထွက်လာဝင်မှာသူမဝင်မှာသူမအားရ
အားရငေါနေပြာခတ်နေပြီကျွန်တော်ဒီဒီအရည်ကနဲနေလို့တိလားအဲ့ရည်ကနဲနေလို့လူတွေကတိရမလားကျွန်တော်ရဲ့ရွာလူလူထူထန်တာကွာတိရမလားအားကြိုင်မဖြစ်တော့ဘူးကျွန်တော်မောင်းမောင်းမောင်းမင်းတို့ရဲ့ကုန်းဝင်မင်းတို့ရဲ့ကုန်းဝင်အဲ့နဲ့ဒီကောင်းနေအောင်ကိုရှင်းနိုင်မလို့ဒီအိုင်းကိုလဲအိုင်းကိုအော်ဟုတ်တယ်အိုင်းကိုလည်းရှင်းလို့မဖြစ်ဘူးအင်္ဂလန်ရှင်းလို့ရဒီကောင်လေးငါ့စိတ်တူကစောင်းအောင်ပါပဲ။ဟောဗီလေဂျာရဲ့လာတိုက်တော့မှာ။ဝင်ညာလို့အကုန်လုံးဟာဘာတွေဖြစ်နေတာတုန်းကကျောင်းရွာလူလူထူထပ်နေတယ်ကျောင်းရွာ။ကျောင်းဒီလော်ဒေါင်းလောက်ထားလိုက်မယ်ရော့။အဲဆိုလော်ဒေါင်းလုံးမယ်ဆိုကျွန်တော်ဟိုအိမ်ထဲကနေသွားယူတာမယ်။အိမ်ထဲကနေပြီးတော့ဘလော့တွေသွားယူမယ်ပြီးကြရင်ဒီကောင်လေးကိုလော်ဒေါင်းလောက်ထားလိုက်မယ်။ကျောင်းဒီမှာလော်ဒေါင်းဟုတ်တယ်။ရာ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 ငါသေးပြီ။ဟာရမသေးသေးဘူး။ကောင်းပြီပြန်။ရောက်တော့ဝလေးနော်။ကဲသူများနဲ့ချမယ်လားပြောနေကျွန်တော်ရွာနဲ့ကျွန်တော်တော့မတည့်အားရဒီကောင်နေတကယ်ငါလှုပ်ရှင်တာဟာငါရွာနဲ့ငါတော့မတည့်ဘူးသူများနဲ့ချမယ်လို့ငါနေစိတ်တော့ဘယ်တော့ကြာမလဲမသိအောင်တော့မရှိတာပဲကျွန်တော်ဒီရွာမှာဒီကောင်ကဒီကောင်နေပိတ်တာလို့ရတာပဲဟုတ်သားပဲမေ့ရင်အဲဒီကောင်နေလော်ဒေါင်းလောက်အောင်မယ်ကျွန်တော်မတတ်နိုင်မင်းလည်းမင်းကတော့တတ်အောင်လှုပ်တာနော်ကျွန်တော်ကတော့တတ်အောင်လှုပ်တာဒီနေ့တော့ဝင်ပြီးပိတ်လိုက်ရမယ်โอเคဒီရှိရကောင်နေဒီရှိရကောင်နေတတ်ရမယ်ကောင်နေလည်းတတ်ပေါ့ကွာအေးရလောကနေလာတာဟိုးဘွားနေလာတာညအိမ်မဲအိမ်မဲလို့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 မိုးချုပ်နေမဟုတ်လားအိမ်မဲဆိုတော့မအိမ်ကြီးကျေးဇူးတင်ပါသည်အာဟိုမှာ rainbow လေး let's go ညအာရဒီရှေ့ကတော်တော်မိုက်တာပဲကွာအာမှာကျေရီဘာဖန်ရရုပ်ရက်စင်းပြရေဟိုမှာကြည့်လာတန်တန်ချစ်တော်ရွာသားတွေဝင်ကြပါဝင်ကြပါကောင်းတယ်မင်းအဲ့ထဲမှာပဲနေတော့ဟုတ်တယ်အဲ့ရရုပ်ရက်စင်းပြလေအဲ့ရလေးရရုပ်ရက်စင်းပြနော်မင်းကမတတ်နဲ့နော်မင်းတို့ကောင်းနေတော့လှုပ်ပေးတာကဘာကျွန်တော်အဲ့ရထားလိုက်မယ်ကေပိတ်လိုက်မယ်မလူတွေတော့အများကြီးပဲလူတွေတော့အများကြီးပဲပိတ်လိုက်မယ်လှုပ်လုံးမှာဖြစ်နေကြဒီအလုပ်ထဲမှာပဲပိတ်ထားလိုက်မယ်ဒီကောင်းနေတော့ရှိကံမကြည့်ရအောင်တတ်ပြမှာဒီရှိမှလူတွေနဲဝါကြီးရှိမှလူတွေတော်တော်နဲဝါကြီးလုံးမရှိကံမရှိဒါန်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 ဒီကပြောနေကအလုံးမရှိကံမရှိတတ်မှာလို့အလုံးရှိကံရှိရလှုပ်လှုပ်ကြလေလှုပ်တော့ဝင်ကြအမအလုံးရှိမလုံးရှိကံရှိရအမအလုံးရှိမကံမရှိအလုံးရှိမကံမရှိလုံးရှိမကံရှိငါလက်အောင်ပါနေရကောင်းနေတော်တော်ပြောင်းပါပဲအဲ့ဒီကနေဒီကောင်နေရှိမှနေတဲ့ကောင်နေကျွန်တော်ဘယ်လိုမျိုးကင်ကြောက်ရအောင်ရှိမှနေရဘယ်နှယောက်တော့တည်းနဲ့မ3ယောက်ပါ3ယောက်ပြီးတော့ဒီမှာ4ယောက်ပါဟုတ်ပြီအဲ့4ယောက်ကိုကျွန်တော်တနည်းအားမှာထားလိုက်မယ်ကျွန်တော်ဒီမှာ4ယောက်ပါနော်4ယောက်တည်းနဲ့3 4 1 2 3 4ဒီကောင်နေအိတ်ကြသွားကြီးလေမင်းတို့ကောင်နေသွားဒီကအရာဒီထဲမှာနေမှာကွာဘယ်ပြောက်ခွာယူပြောက်ဒီထဲတယ်လီပေါ့အဲ့ဆိုကြည့်ရကျွန်တော်အကုန်ရရင်ရတယ်โอเคလာတိုက်လို့ရပြီမင်းတို့မောင်ကလာတိုက်လို့ရပြီအတော်တော်သွေးစားနေတယ်ကွာအတော်တော်သွေးစားနေတယ်ကွာဆိုတော့ဒီညမအဲ့ဘူးကျွန်တော်ဒီညအကုန်လုံးလိုက်တတ်မယ်လာညအကုန်လုံးလိုက်တတ်မယ်Ranger Power Ranger ကြီးကဲဒီနေ့တော်တော်ပျော်လိုက်ရပါတယ် Godspeed Power Ranger ရရခဲ့တဲ့ပစ္စည်းတွေအများကြီးပဲဒါပေါ့ပြီးတော့ဒီမှာကျွန်တော်ဟွာလဲလှုပ်တာတဲ့မှာလာပါဟွာလေးပေါ့အာရဟိုကောင်တွေကဂျင်းထဲတာလာပါလားကုဋီလည်းမလာဘူးဒီကောင်တွေတော်တော်ဟွာဖြစ်ရပါညက်ွက်ပြောင်းနေတော့အာရဆရာကြီးတို့လာပြီပေါ့လာပြီအားရောင်ပုံးလို့ပြောနေအေးမိမနေမသိပါနဲ့လာပြီမပီလေးချာလေးရောက်အိမ်မှာရောက်အိမ်မှာအားငင်းငင်းကြီးကိုလူလာတယ်ကောငင်းငင်းကြီးကိုလူလာတယ်ကောငင်းငင်းကြီးကိုလူလာတယ်ကောရော့ရော့အားရရရရရငါတေးရမယ်ငါနာမကန်နဲ့
အားရောက်လာပြန်ပြီဝရန်နေကြတယ်ဘွားကနေကြရပြန်လာမမမဆရာကြီးတို့လာဆရာကြီးတို့လာရော့အိုင်မအကူမဲအကူမဲအိုင်ကိုလည်းအကူမဲရော့ဆရာကြီးတွေဒီဆရာကြီးငါမနိုင်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်မလာရေးရော့ရေဗန်ဂျာကြီးတွေပါပါတယ်ရော့အိုင်မရော့အိုင်မရော့အိုင်မငါရဲ့ရော့လာချခြင်းရော့အိုင်မရော့ငါနဲ့မြင်လားဟဲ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 ကောင်းနေတော်တော်စောင့်မိကပ်ဖို့ကောင်းနေပါနဲ့ပြောအိုင်မတက်ပြောအိုင်မတက်ဒီမင်းတူတယ်ညနှောင်းညာနေရတာလေဒီမင်းဝိုင်းမင်းဝိုင်းမင်းဝိုင်းပဲမှာတော့အင်္ဂလန်လေးကမကယ်တော့ဘူး။အာရရရဟိုဘောကနေထွက်လာ။ဟာဟာအီးစီးပဲ။မရောက်ကြနေရ။အာယောငါရှိကိုကန်ဆယ်လုပ်လိုက်။ชาวนายเนี่ยกองซะเว้ยกองตัวนี้ตัวนี้เนี่ยอ่ะเว้ยตีไว้ชงมาดิเย้นายว่าดิ Let's goကျွန်တော်ဒီမှာဝါလီလက်များရရရောင်းနေငါမတက်နေတော့ဒီလိုဆရာကြီးတွေကအကုန်တက်လိုက်တာမလို့ဘူးလေအာအာရောင်းရောင်းဒီကဆရာကြီးတွေတဲ့ကြမ်းနေတာရောင်းနေတာโอเคလာရွာရွာကြီးကျွန်တော်ဘလောက်ချီကျူးလဲကြည့်အောင်လဲအာရောင်းရွာတီပါမယ်တကောင်မှမသိဘူးရေးတို့ဆရာကြီးရေးရောင်းနေငါတက်ငါငါချီကျူးရရမလားရောင်းနေငါစိတ်တူရည်လားတူရည်อ่ะအာရောင်းတူသေးอ่ะဟာတူသေးအေးပြောဆရာကြီးเย่ let's go let's go hello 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 มีเนี่ยฮีโร่อีลาบาบีดิมาเนี่ยอลุเตียกองเนี่ยเซมปี้เอ็มล่ะกองลงปี้เอ็มล่ะกองลงเซมปี้เอ็มล่ะเอ้ let's go let's go เนี่ยกองนี่ก็ชี้จู้ได้ด้วยเจตู้ตุมาเนี่ยก็แล้วมีน้องกองนี่แล้วก็เจตู้ตีนเนี่ยนะเยอะด้วยนะโอเคเนี่ยชัวร์อยู่แกตีนได้อ่ะบ่มีเนี่ยบะยิงอนาคตบะยิงชื่อสันมินดาเอาด้วยมั้ยล่ะมีเนี่ยอนาคต no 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 ชื่อมันด้วยโอเคล่ะโอเคเจอเนี่ยเย้ยังชี้จู้ได้ด้วยเจตู้ตุมาเนี่ยโอเคแกเราลงมาจุ๊จุ๊ยจุ๊จุ๊ยมาเนาะเนาะทีนี้ป่ะเนาะเราจะมาบาโหลาได้ก่อนซอบล็อตีไปแล้วลึดไล่เลยป่ะเนาะโอเคเราลาถ้าซุไลค์แชร์ซับสไครบ์ลงมาไม่ลงไปเอ้เนี่ยแหละไอ้ห่าเเละมาชื่อนี่แหละเมเยชูเนี่ยแหละเยชูกันเนี่ยมามาชื่อนี่แหละเมไอ้งาตันโอเคอะတော့บายบายไลค์แชร์ซับสไครบ์ตั๋วบาลุแลเลวะเลวะเลวะให้เปียวพี่เนาะเลวะให้เปียวพี่เนาะโอเคอารมณ์แม่บ๊ายบายเจอกันใหม่